စကိုင mm ် hmm. the Internet, the war, no းတိုင်းအတွင်းမှာ2020ထထရွက်ောက်ပွဲအတွက်မဲပေးခဲ့ရှိတဲ့မဲဆန္ဒရှင်ဦးရေ52,000ကျော်ရှိလို့မြို့နယ်ပေါင်း38မြို့နယ်မှာမဲရုပ်ပေါင်း4,100ကျော်စီစဉ်ထားတယ်လို့စကိုင်းတိုင်းရွက်ောက်ပွဲကော်မရှင်ရုံးကပြောပါတယ်အဲ့ဒီလို့ရွက်ောက်ပွဲကျင်းပတဲ့အခါမှာ COVID-19 ရောဂါမကူးစက်စေဖို့အတွက်ဂျမိုင်းနဲ့အကူအဆအဝွင့်ဌာနကထုတ်ပြန်ထားတဲ့ညွန်ကြားချက်တွေနဲ့အညီစီစဉ်ဆောင်ရွက်ပြီးတော့မယ်လို့ကမ္ဘူခရရွက်ောက်ပွဲအရာရှိဦးမျိုးမင်းကပြောပါတယ် မေပေခွင့်ရတဲ့ဒုရရဲ့ပထမအကြိမ်မဲဆင်းကိုဇူလိုင်လ25ရက်နေ့ကနေဩဂုတ်လ14ရက်နေ့ထိသက်ဆိုင်ရာအုပ်ချုပ်ရေးယူုံတွေမှာကတ်ထားပြင်ညာပြီးတော့ဒုတိယအကြိမ်မဲဆင်းကိုတော့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကသတ်မှတ်ထုတ်ပြန်တဲ့နေ့မှာသက်ဆိုင်ရာအုပ်ချုပ်ရေးယူမှုယူုံတွေနဲ့ရွေးကောက်ပွဲကော်မရှင်ယူုံတွေမှာဒီပိုင်းနဲ့ပြင်ညာသွားမယ်လို့တိုင်းရွေးကောက်ပွဲအရာရှိဥော့မျိုးတွေကပြောပါတယ်ခင်ဗျာ